يعني بوا لا معنى قام كاين لو ميو لي شي ني بو جنو تين بيا جي مالي جنو رو كاين لو ميو لي كا دو كاين تماي بيان لي لا يا دلو سو يين اي يسك كان ابي لي كان جون بوا كان ني بيو كا غا تي تي ني فات دان لا كا يا دي لو ميو دي ميو با بما بي لو لا ني يا بي بيان دو لي بي بما لو ميو جي وا دا وا ميو كان يا بي ထောက်960နှစ်ကစပြီးစစ်အာဏာရှင်နေဝင်းက29ဦးချုပ်တယ်အာဏာရှင်မျိုးဆက်တိတန်းချေက29ဦးချုပ်တယ်အမွေက30စိန်တို့ကငန်းနေဆိုတော့နှစ်ပေါင်း50ကျော်ရာစုနှစ်တဝက်ကျော်ကိုတသွေးတသန်တမိန်နဲ့ဓာမောလာမိုးနဲ့အချုပ်ခံခဲ့ရတယ်ဒါတွေမကသေးဘူးရာသက်ပါအာဏာရှင်စနစ်ဆို အသက်ရှင်မှုအတွက်တန်းရွှေကနှစ်ထောက်ရှိဦးတွေကိုရေးဆွဲခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာနှစ်ထောက်ဆယ်ဆယ်ဆယ်ငါးကတင်းစိန်အဖက်ကနေပြီးတော့မကျွန်တော်တို့ဒီအန်ဒီကနေပြီးတော့နှစ်ထောက်ဆယ်ငါးနှစ်ပြည်သူ့အစိုးရလက်ထက်တက်လာပြီမဲအနိုင်ရတာကိုကပဲမအလာ ကနေပြီးတော့2027ဖေဖော်လတရနေ့မှာစစ်အာဏာသိမ်းပြီးတဲ့အချိန်ကစပြီးတော့ဒီကနေ့မြန်မာပြည်မိုးမှောင်ကျပြီးတော့ပြင်းထန်တဲ့လူမျိုးစုတော်လှန်ရေးပြည်တွင်းစစ်ကြီးဖြစ်နေတဲ့ဆိုတာကတက်စီပြနေပါတယ်ကျွန်တော်တို့ကရင်လူမျိုးဟာတော့အေးအေးဆေးဆေးရိုးရိုးတည်သားနဲ့နေထိုင်ခဲ့တဲ့တမိုင်းကြောင်းအရာရှိခဲ့ပါတယ်ဒါပေမဲ့ မဟာလူမျိုးကြီးဝါသားရဲ့စိုးမိုးရုပ်မှမူဓာတ်တို့ညီမျက်မှုမရှိဘဲနဲ့ဖိနှက်ခံမှုကိုမခံမရနိုင်လို့1949ကြန်နဝါရီလ30ရက်နေ့မှာမလွဲမရှောင်တာတဲ့ခုခံတဲ့အနေမျိုးနဲ့ကရစ်တော်လန်ရေးကိုစတင်ခဲ့တယ်1949ကမှာကရစ်တော်လန်ရေးမှာပါဝင်ခဲ့တာကရင်တမျိုးသားတွေမကဘူး ရခိုင်ကဒီပညာရှင်တွေပါလာတယ်မွန်ဘက်ကပါလာတယ်ကချင်တွေပါတယ်ပအိုးတွေပါတယ်ဗမာတွေပါတယ်အားလုံးကပဲလူမျိုးစုတွေနဲ့ပေါင်းပြီးဥဆောင်ပြီးတော့ကရင်နစ်လက်ခွပါဝင်တိုက်ပွဲခဲ့နေပါတယ်အဲ့ဒီတော့ကျွန်တော်တို့ကရစ်တော်လန်ရေးအဆက်ဆက်ကကျွန်တော်တို့ဒီကရင်ခေါင်းဆောင်များဖြတ်သန်းခဲ့ရတဲ့ KNU ခေါင်းဆောင်အဖွဲ့မှာတော့လက်ရှိအဖွဲ့မှာတော့အင်တာမအခြေအနေဆိုးပါတယ်ဗျာနော်အဖွဲ့မှာသိရတဲ့ဘုရားအမှားပေါ်တည်တည်ကြလက်ခံလိုက်တဲ့အဖွဲ့ပါအဲ့ဒီတော့ကျွန်တော်ပြောချင်တာကတော်လန်ရေးခေါင်းမဟုတ်ဘူးတော်လန်ရေးလှုပ်ရှားနေတဲ့ကျွန်တော်တို့ KNU လက်ရှိခေါင်းဆောင်အဖွဲ့တွေပါတော်လန်ရေးလောက်တဲ့လူနဲ့တော်လန်ရေးလှုပ်ရှားတဲ့လူတွေပါအဲ့ဒီတော့မူတူးကွယ်ထိုးရေးအဖွဲ့ကိုပဲပြောရတော့မှာပေါ့ဗျာနော်တကယ်အာဏာရှင်ကိုတော့အလျှော့ပေးကိုဂျိုးဖက်စီးပွားရေးကိုရှင်းတန်းထားမတရားကာယစီနှုန်းခေယုံလောင်းကစားရုံဖာယုံတွေကိုထုံထားတယ်လीတောင်ရင်းမြစ်ကမ်းတစ်ဖက်မှာတန်းစီပြီးမူးယစ်ဆေးဝါးကိုတော့ ကျွန်တော်တို့ဒီအဖွဲ့ခွဲတွေကပီစီတို့ဒီကေဘီအီတို့ဘီဂျီအန်နဲ့ပေါင်းပြီးတော့ရှင်းဝါရှာတန်းကြွယ်တဲ့ထင်းတွေဖြစ်ကြည့်နေတယ်ပြည်သူတွေကတော့ခွတ်ဆွဲပြီးတုံးစားတဲ့ဘဝရောက်နေပါပြီအဲ့ဒါကိုကြည့်မယ်ဆိုရင်တာဝန်ကမတူမှာတာဝန်ရှိလဲဆိုတော့ကျွန်တော်တို့ဒီကနေ့ ယူနီတက်လူကဘာတန်ဟိုးမှမယူတော့ဘူးအခြေအနေမျိုးဖြစ်နေတယ်အဲ့ဒီတော့ဒီကနေ့ဖြစ်ပေါ်နေတဲ့ຫນွေဦးတော်လိုင်းရဲ့အရေးတော်မှာဂျီဆဲတို့ PDL လူငယ်တွေကိုထိုးကျွေးနေတာကတော့ KNLရတတ်မှုတွေပါလက်ရှိပြည်သူလူတွေကတော့ဘဝမဲ့နေပြီမအားလားအယုတ်တမဆစ်အုပ်စုရဲ့လူသားမိရှုမတိမ်မှုနဲ့လင်ပြာနဲ့ပြည့်နေတယ် မခံမရနိုင်တော့ဘူးပြည်သူတွေစာဝုနေရေးအခက်အခဲတွေကြုံနေတယ်ဒါကိုလည်းပဲ KNL တွေနဲ့ KNU တို့ကလုံးဝ
ဘာမှကိုတာစီဆောင်ရွက်မှုမလုပ်နိုင်ဘူးလုံးဝလည်းပဲပြည်သူလူတရားလုံးကလည်းလက်မခံနိုင်တဲ့အခြေအနေဖြစ်နေတယ်နိုင်ငံတကာရောက်နေတဲ့ပြည်သူလူထုတွေကလည်းပဲထောက်မခံတော့ဘူးပြည်တွင်းပြည်ပကလည်းလက်မခံတော့ဘူး AUG ကလည်းပဲတဝန်းတစ်ခါနဲ့မိသားစုအရေးသာဆောင်ရွက်နေတဲ့အတိုင်းအတာလောက်တာရှိနေပါတယ်မလာအကြံဖက်ကတော့ရက်ဆက်ပြီးတော့ရွာမိရှုအမိရှုလူတွေပြစ်တာလုံနေတာတစ်ဖက်ကအပြစ်ရတိုင်းရင်းသားကိုပြန်လဲပြီးစီယုံပြန်တယ်လာမယ့်နှစ်မှာကျွန်တော်တို့မဲရက်ကောက်ပွဲကိုလုပ်မယ်ဆိုတော့အခုလက်ရှိမှာမဟာစီလူပွဲတော့ကျော်ထင်ပွဲတော့ခိုင်းကောင်းတဲ့နွားကိုဆုပေးတာတို့အစာကျွေးတာတို့ရန်တိုက်တာတို့ပေါ့ဗျာအေးအေးထုံးမြတ်နိုင်တဲ့သူရောက်ခမကြီးကိုဟိုစားဆုပေးလိုက်တယ်လေဥဆန်ကျော်လောက်ဒါသမီးငယ်ရောက်ခမနဲ့ရန်တိုက်တာပေါ့ဗျာကျွန်တော်တို့ကရင်ကြတော့မူတူစီဖိုးတို့ BGF ကချစ်သူတို့ DKBA ကစတီတို့ PC ကနော်ကပေါ်ထူးတို့အဲ့ဒီအပြင်ကိုတီးမတီဆိုတဲ့လူကလည်းပဲပါလာတယ်ဗျာရွှေတစ်စက်လေပါခွေးပဲလည်းတက်ဆွဲပြီးတော့အမျိုးမျိုးပြောင်းပြန်ဆက်ပြီးစကားပြောနေတော့အခုမအလကနေပြီးခွေးတစ်စက်တက်ပေးလိုက်တယ်ဒီမတိကတော့စကားတော့ပြောင်းသွားပြီအဲ့တော့နေမကြည့်ထိုင်မှာသူရဲ့အလုပ်ကိုသူမလုပ်ဘဲနဲ့ပေါပန်းစေးပြည်သူလူထုရဲ့စချင်မဲ့အလုပ်ကိုလုပ်ပြီးတော့ရန်သူနဲ့ပေါင်းနေတဲ့လူကိုတော့ကျွန်တော်တို့ကတော့နည်းနည်းလေးတော့သူ့တော့စဉ်းစားဖို့တော့လိုပြီကျွန်တော်တို့ဒီခွက်ထွက်ဖွက် BGL တို့ DKBA တို့ PC တို့ကတော့ကရင်အလားအောက်မှာညညွတ်တယ်ညညွတ်တယ်အော်နေတယ်ကရင်နှစ်သက်ခုနှစ်မှာဆိုရင်လည်းပဲကရင်အလားတွင်အောက်မှာဝိုင်းပြီးတော့ပျော်ကြကရခုန်ကြတကယ်တမ်းကျတော့မူရရှိဝါလောင်းကစားဂဲယုံဖာယုံတင်တဲ့ကရင်အမျိုးသားကိုဖျက်ဆီးနေတာဒီလိုဒီပဲရန်သူရန်သူတွေနဲ့ပေါင်းပြီးတော့ရန်သူတွေနဲ့ပေါင်းလို့သူတို့ကစီဝါရှာနေတာဒါကလက်နဲ့ကင်ပြီးတော့စီဝါရှာနေတာတော့ဓမြပဲဓမြအဖွဲ့ပဲ KNU NCA ကတော့ကရင်ပြည်နယ်မှာကုမ္ပဏီတွေကတော့ထဲထဲဝဝကြီးပေါ့ဗျာအပြန်လုံနေတယ် KNU အမှုဆို17ယောက်ရှိတယ်ဗျာအလုပ်မှုဆို17ယောက်ရှိတယ်စစ်တပ်ဖွဲ့ကွေးနေတယ်စစ်ကုန်တင်ကျမြောက်ကွန်ကရက်ကိုလည်းလက်နှစ်ကျော်လာပြီးမလုပ်လဲမလုပ်ဘူးလုံးကလေးအော်တိုဘာလမှာခွန်ကရက်လုပ်နေဆိုတော့ကညော်တို့ကျွန်တော်တို့ဒီတက်မှာခုနှစ်ခုကကိုယ်စလေတရားမှမတက်လာတော့ခွန်ကရက်လည်းမလုပ်နိုင်တော့ဘာဖြစ်လဲဆိုတော့ခရတက်မှာဒီကထောက်ခံမှုမရဘူးလေအဲ့ဒါကိုပဲပြောရေးဆိုခွင့်ရှိတဲ့လူကမအားလာရဲ့လေကြောင်းရံကိုကြိုတင်ပြီးတော့စိုးရင်လို့ခွန်ကရက်မလုပ်ဖြစ်ဘူးတဲ့လာမယ့်နေ့အဲ2023မှာကျွန်တော်တို့မတ်လမှာပြန်လုပ်မယ်လို့သူတို့ကြွေးကြော်လာပြန်ပြီအဲ့ဒီတော့မအားလကလည်းပဲ2023မှာမဲရွက်ကောက်ပွဲလုပ်မယ်သူတို့ကလည်းပဲအဲ့ဒီမှာမိညာမိတော့လည်းရွက်ကောက်ပွဲလုပ်မယ်ဆိုတဲ့ပုံစံမျိုးခင်းပြီးတော့နာဝနာဖနဲ့မအားလနဲ့ကျွန်တော်တို့ဒီဒါဆက်သွယ်ပြီးတော့သူတို့အခွင့်ငုံယူပြီးတော့ကျွန်တော်တို့ဒီ18ကြိမ်မြောက်ရွေးကောက်ပွဲကိုကုနှစ်ကုဟာကုသဘောနဲ့ဝိုင်းပြီးတော့သူတို့အတိုင်းဝိုင်းနေပြေးချဖို့အစီအစဉ်နဲ့လုပ်မယ်လို့တော့ကျွန်တော်တို့သဘောပေါက်တယ်လေအဲ့တော့လက်ရှိအနေအထားမှာတော့ကျွန်တော်တို့ကပြန်ကြည့်မယ်ဆိုရင် KNU ကိုသူလေးပြည်နယ်မှာတော့ဘာတစ်ခုမှဥပဒေဆိုတာမရှိတော့ဘူးတခုတော့ဥပဒေတော့ရှိတယ်ဘာဥပဒေလဲဆိုတော့Geneva Convention ဥပဒေတော့ရှိသေးတယ်လို့ကျွန်တော်တို့သိရသေးဗျာအပြောတစ်မျိုးအလုပ်တစ်မျိုးနဲ့ကျွန်တော်တို့ဒီကြည့်ရမယ်ဆိုရင်ဒီလွန်ခဲ့တဲ့19ရက်နေ့လောက်ကကျွန်တော်တို့ဒီလူယိုတင်ရှင်ယိုဒီကြီးပေါ်ဗျာနိုင်ငံရေးသမားလည်းမဟုတ်ပါဘူးကျွန်တော်တို့အမျိုးသားရေးတက်ကြွတဲ့ဆရာကြီးဟိုတိုက်ခါရတော့ဆရာကြီးဆောလွဲဖောပေါ့ဗျာဆုံးသွားတဲ့ဇာပနကြီးကိုကျွန်တော်တို့ KNU တက်မှာခုနှစ်တက်မှုကနေပြီးတော့ဇာပနအခမ်းအနားမှာအစီအစဉ်တရားနဲ့ပ
ြောသွားတာကိုတော့ကျွန်တော်တို့ကဘာပြောမလဲဆိုတော့ယိုလူမရှိမြင်သူရှက်ပေါ့ဗျာပြောတော့တမျိုးလောက်တော့တမျိုးပေါ့ဒီစိတ်ခါတော်ရဆရာကြီးကတော်ပါတယ်လူမျိုးရေကန္တလူမှုရေကန္တနော်နောက်ပြီးတော့ကြာနိုင်ငံရေကန္တစသည်အဖြစ်မြို့ချစ်ပုဂ္ဂိုလ်ကြီးဖြစ်တယ်အင်မတန်မှဂုဏ်ယူစရာကောင်းတယ်အဲ့ဒီလူကိုတော့ချီးမွမ်းပါတယ်သူကလုံနေတဲ့နေရာကအဲ့ဒီဆရာကြီးရဲ့လောက်တာပြောတာနဲ့တလွဲစီဖြစ်နေတယ်ထော်လော်ကန့်လန့်ပြီးဖြစ်တော့အဲ့ဒါကိုမရှိမကြောက်ပဲနဲ့အများရှိမှသူကပြောလိုက်တာဒါတော်တော်ရှက်ဖို့ကောင်းပါတယ်ယွန်စရာလည်းကောင်းပါတယ်ကျွန်တော်ကတော့ပြောကြည့်နေဗျာဘာဖြစ်လဲဆိုတော့လူများကိုလည်းပဲကြီးစုတင်စကားပြောတဲ့နေရာမှာသူကတော့ဗာလဲအကျုပ်တမကောင်ကြီးပါဒါကိုကဘလို့ပဲဖြစ်ဖြစ်သူကအနေထားရသူ့ရဲ့ပဂတိပေါ်သူ့ရဲ့လုပ်ငန်းကပေါ်လွင်ထင်ရှားတယ်လို့ကြောက်ပြောကြည့်တယ်လေအဲ့ဒီတော့တက္ကမခုနှစ်တမူကတော့ရိုးတဲ့ရှင်းနဲ့တော်လန်ရေးကိုတစ်ချိန်လုံးကတော့တက်တက်ကြွကြွနဲ့ပါဝင်ပြီးတော့ပေးဆက်ခဲ့တော့ညာလေ ACA နဲ့တွေ့လာတဲ့အခါကျတော့မှအယုတ်ကျိုးပြပြီးတော့မှသူကဘက်ပြောင်းပြီးတော့မှတော်လာရေးကိုလှုပ်ရှားတဲ့တပ်မှုကြီးတယောက်ဖြစ်သွားပြီလို့ကျွန်တော်ပြောလိုပါတယ်အဲ့ဒီအပြင်ကျွန်တော်တို့တပ်မ6မှာ BGA တို့ PC တို့ DKBA တို့ SCA တို့ပူပေါင်းပြီးတော့အယုတ်တမစစ်တပ်နဲ့ပေါင်းပြီးတော့လောင်းကစားယုံတို့ဂိမ်းယုံတို့ကက်စီနိုယုံဖာယုံတို့စနစ်တကျဖွင့်ထားတယ်ဗျာပြည်သူတို့ကတော့ရှင်ရင်တွင်နေပြီးတော့ဘဝပြည့်တယ်ကရင်လူငယ်တွေတော့တစ်ပင်အောင်မှာမူးယူပြီးတော့တရိတ်ဆန်လို့နေရတဲ့အနေအားဆိုတာဘာကြောင့်လဲဆိုတော့တရခါက KNU ပေါ့ဗျာဇက်ပြက်အဖွဲ့တွေကဒီလိုလော့လို့ဒီလိုခံစားနေရတဲ့အနေထားပါအော်ခုဖြစ်နေတဲ့ပူပူနွေးနွေးကတော့လက်ကကိုဖလူစီဘောဘူးသွန်တက်ဝိတ္တိမှာမြို့ချစ်တော်ရန်ရေးကလုံးကတဲ့လင်းကချွတ်လပိုင်းကအသက်ပေးများစွာပြစ်ဆက်ရတယ်တတ်ရတယ်လင်းကလောက်မှပဲရန်သူတွေကတော့လွယ်လွယ်လေးနဲ့လုံးကစားဝိုင်းကိုပြန်ပြီးတော့စီကားလာဖို့အတွက်နော်ဘီဂျီအက်တို့နဲ့ပူးပေါင်းပြီးတော့ပြန်ပြီးတော့နေရာယူလိုက်ရတဲ့အကြောင်းတရားကိုနည်းနည်းလေးကျွန်တော်ထောက်ပြချင်ပါတယ်ရန်သူစစ်တပ်နဲ့ဘီဂျီအက်တို့ပေါင်းပြီးတော့ထမ်းဘက်ကကူးလာတယ်လေDKBA ဘီဘိုစတီကတော့ပြီးကျော်ပြီးစီစဉ်ပေးထားပြီးတော့မှဒီဘိုဘိုဘေးနားမှာပြန်ချထားပြီးတယ်။တစ်ဖက်ကလည်းပဲကျွန်တော်တို့အနောက်ဘက်ကတာရင်းနဲ့ဆက်ကိုတာရင်းမှုရနိုင်ကသူ့ရဲ့တက်ခွန်းမှုဗိုလ်တပ်ဘောကိုခေါ်ပြီးတော့အဲပြန်လာတာအစီဝေးအထူးရှိတယ်ဆိုပြီးတော့ဖိတ်ခေါ်လိုက်တယ်။ရဲဘော်ဒီစစ်သားတွေတာမှုတွေသွားတဲ့အခါကျတော့ကဲမင်းတို့လက်ရှိတန်းသွားတာတော့ရှောက်ပဲတိုက်ပွဲတွေဝင်နေရတယ်ပင်မနဲ့အငားယူလိုက်ပါအဲ့ဒီတော့ဗိုလ်တပ်မတော်ခွဲကဟိုတရားလို့ပေါ့လေအဲမင်းတို့လက်နဲ့တဲ့ဂူတော်လေးထည့်ပြီးတော့တပတ်အတွင်းအငားယူလိုက်ပါလို့အမိတ်ပေးလိုက်တယ်အဲ့ဒီလိုအမိတ်ပေးလိုက်တဲ့အခါကျတော့ရဲဘော်တွေကလည်းလက်နဲ့တပြန်ထားတယ်လေဂူတော်ထဲမှာအငားယူတယ်လေဒီချိန်မှာရန်သူတွေကအင်အားအလုံးအင်းနဲ့တက်လာပြီးတော့ကျွန်တော်တို့လက်ကီကော်တို့ဖလူတို့စီဘောဘိုးတို့အဲသုံးတက်ခွေတို့လွယ်လွယ်လေးနဲ့ရက်သွားရတဲ့အကြောင်းတရားကအဲဒီတရင်နဲ့ဆက်ခွန်တရင်မူကစီစဉ်တာရဲ့နောက်ပြီးတော့ကျွန်တော်တို့ DKBA ရဲ့ဦးဆောင်မှုနဲ့စတိဘောစတိကနေပြီးတော့ကူညီပေးတာဒီဟာရန်သူကလွယ်လွယ်လေးနဲ့ဒီစခန်းနဲ့ပြန်ဝရတယ်အင်မတန်ရာနံဖို့ကောင်းပါလေတိုက်တယ်တိုက်တဲ့နေရာမှာကတကယ်ကိုပိဆက်ပြီးအသက်တွေပိဆက်ပြီးသိသွားရတာကကျွန်တော်တို့မြို့ချစ်တော်လာရင်မှခေါင်းဆောင်တွေနဲ့ကျွန်တော်တို့ဒီ PDF တွေပါအဲ့ဒါကိုကျွန်တော်တို့ KNL ဘုဂျုံနဲ့မအလာတို့ကစီစဉ်ပြီးတော့ဒီငယ်မြေတွေကိုပြန်ပြီးတော့စစ်တပ်ကပြဆူမူရင်းနဲ့လောင်ကစားယုံကိုပေါ်ပေါ်ထင်းနေလှုပ်ပြဖို့ဒါဆောင်ရွက်လက်တဲ့စီမံချက်ပါတစ်ဆက်တည်းပဲအဲ့ဒီမအားလာရွာလူကြီးကနေပြီးတော့မောင်းခတ်ပြီးရှောက်អော်နေတယ်လေပြန်လာကြပါ
တမတော်ကပြန်ပြီးတော့ဖိတ်ခေါ်ပါတယ်ကိုရွာကိုပြောကိုပြန်လာခဲ့ပါအေးစစ်စစ်ဖြစ်နေပါပြီဒါကလည်းပြကဘာတိကိုကျွန်တော်ကအခုကဖြန့်ဝေပေးတာပါလက်ရှိအနေထားမှာကတော့ပြီးဒီလိုဖြစ်စင်ဒီဒါကျွန်တော်တို့ကရင်အမျိုးသားလက်ရှိလက်တော်အခြေအနေကိုဒါကျုံစက်သွင်းတာနော်သေကန်းဖွင့်ပြီးတော့သေတွင်းနဲ့ထဲ့တာဒါက NCA နဲ့မအားလာနဲ့ပေါင်းပြီးတော့လှုပ်လိုက်တာပါဒါကိုကြည့်မယ်ဆိုရင်တော့ရွှေမုံတို့အဲမတုရှိဘိုးကတော့ကျင်းနာပြီးတော့ပီတိပီဝန်ဆောင်နေတယ်လေဘိုးကျော်နေကလည်းဆေးမဆောက်ရတော့ဘူးကြမ်းမာလာအနေထားမျိုးဖြစ်လာတယ်အဲ့တော့ကျွန်တော်ပြောချင်တာကလက်ရှိအနေအထားအရာဖြစ်နေတဲ့တတ်မှာချော့မှာကျွန်တော်တို့အဲ့ဒီကပြည်သူတွေကသိရတယ်ပြည်ရတယ်ယူရတယ်အိမ်မိလောင်နဲ့မိွှွေရတရခန်းဒီ KNLA NCA နဲ့ကျွန်တော်တို့ဒီရှစ်တန်းကတာမူတရင်29ရက်ဥဆောင်မှုကြောင့်ဖြစ်တယ်ဆိုတာပြည်သူတရလုံးနဲ့ကဘာသိအောင်ကျွန်တော်ရှင်းပြလိုက်တာပါနောက်တစ်ချက်ပြောတော့ပြောချင်တာကတော့ကိုသူကြီးဆိုတာဗာလေနော်ကရစ်တော်လာရေးသမိုင်းမှာမကြခဲ့ဘူးတဲ့ Geneva Convention မှာတော့ကျွန်တော်တို့ KNU KNLA ကျွန်တော်တို့ဂွေမှာရှိတယ်ပေါ်လာတယ်ဒါကိုနည်းနည်းလေးထောက်ပြကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ Geneva Convention နဲ့ပတ်သက်လို့လွန်ခဲ့တဲ့တစ်နှစ်ပတ်ဝန်းကျင်မှာဂျာဗျာဥပဒေတရားကိုဆုံးလိုက်တယ်လीKNA KNGO တမှုချုပ်တယောက်ကယာဒုကနေထုတ်ပယ်ပြီးတော့ Geneva Convention ဥပဒေကိုကျူးလွန်လဲဆိုပြီးတော့အရေးယူထားမယ်ဆိုပြီးတော့အယောက်တမကောင်နဲ့ NCA တို့ပေါင်းစပ်ပြီးတော့ဖော်ထုတ်လိုက်တဲ့ကျွန်တော်တို့ဒီ Geneva Convention မမပြီးမှရာစုနှစ်တဝက်ကျော်ကျော်မကဘူးရာလက်ချီရှိလာခဲ့တာ Geneva Convention ဥပဒေဘယ်မှာမှမထုတ်ပြန်ခဲ့ဘူးသိလည်းမသိခဲ့ဘူးဒါကိုပဲကျွန်တော်တို့ ACE ကနိုဗယ်ဆုရတဲ့လူတွေကိုရွှေစိတ်ကြီးခွင့်လဲပါရရပြီးကမှဒီဘွဲတွေကိုထုတ်လိုက်တာဒီကျွန်တော်တို့ဆုတွေကိုလည်းပေးလိုက်တာအဲ့ဒီဆုတွေပြည်တဲ့ရတဲ့အခါကျတော့မှ Geneva Convention ဥပဒေကိုထုတ်လိုက်တာကိုအဲ့ဒါနဲ့ပဲကျွန်တော်တို့ဒီ KNU ဘိုးချုပ်တယောက်ကနေပြီးပြက်ပြက်သတ်သတ်နဲ့ရန်စစ်ချတယ်ရှင်းနေအဲ့ဒါကြောင့်မို့လို့ကော်တူလေးအာမေကိုဖက်စီထူထောင်လိုက်တာဖြစ်တယ်။အဲ့ဒီတော့ ACE လက်မှတ်မထိုးခင်ကကျွန်တော်တို့ KNU နည်းမြေမှာစစ်တပ်စစ်တခါ ACE လက်မှတ်ထိုးပြီးတော့မှကျွန်တော်တို့ KNU နည်းမြေမှာရှိနေတဲ့စစ်စခန်းစခန်းမှတရားကြောပို့လာတယ်။ဒါက ACE ရဲ့ငင်းငယ်ရေးပါမအားလာမေအောင်လည်းသဘောထားကြီးကြီးနဲ့ကရင်ပြည်နယ်မှာစစ်စခန်းတရားကျော်လားချထားပေးတာဘိုးကျော်နေတို့မူတုရှိဖို့တွေရဲ့လုံကြုံရေးအတွက်ပါနော်တပ်စခန်းတရားကျော်ပို့လာတယ်အဲ့ဒါကလက်ရှိကျွန်တော်တို့ကရင်လူမျိုးကရင်ဒုက္ခတွေကရင်ပြည်သူတွေကတော့ဒီတက်မကပို့တိုးလာတယ်ဒါကြောင့်မို့လို့လက်ရှိကျွန်တော်တို့ကရင်ပြည်နယ်ကကရင်လူထုတွေဘလို့ခံစားနေရလဲဆိုတာကျွန်တော်မြေမောင်းထုတ်ပေးတာပါနောက်တစ်ချက်ကတော့လာမယ့်အနာဂတ်အခြေအနေမှာပြန်ကြည့်မယ်ဆိုရင်တော့အခုလိုရှိနေတဲ့စခန်းမုတ်တရားကျော်ပို့ထားတဲ့စစ်တပ်ကမာလာကအဲ့လာကအာမရလေးဘူးလို့ကျွန်တော်တို့မြင်နေဒီတော့နိုင်ငံတကာမှာရောက်နေတဲ့ပြည်သူပြည်တွင်းပြည်ပအလုံးကလုံးဝအခုလို KNL KNU NCA တို့အကူစရာမဟုတ်ဘူးအကူစရာအဖွဲ့အစည်းတခုလည်းမဖြစ်တော့ဘူးဆိုတာကိုနားလည်သဘောပေါက်ကြပြီအဲ့တော့ကျွန်တော်နားလည်တာကကော်တူလေးအာမေလို့ကြီးညာတယ်ကော်တူလေးသီမူတို့လည်းကြီးညာတယ်ဆိုတော့ဒီကော်တူလေးသီမူတို့နဲ့ကော်တူလေးအာမေဆိုတာကအဓိပ္ပာယ်ကတော့အတူတူပဲလို့ကျွန်တော်နားလည်တယ်ဒါပေမဲ့လို့ရည်ရွယ်ချက်ချင်းတူတယ်နော်ရန်စီချပ်တက်သမှုလည်းတူတယ်ဒါပေမဲ့တခုတည်းပေါင်းစည်းဖို့ရအချိန်ဆွဲနေသေးတယ်ဒါကိုပြန်လှည့်လာတဲ့အခါကျတော့ ACA ကဂျာဝင်ထိုးပြီးတော့
民大姐们老家路爸妈就抽快钱来的，沿路个保密上嘛，就那种新老年女母媳妇，就那种的高中的干部阿妹个，也快比着，哎呀，别的那个乡里那个 NCA 路呗，就那标准的嘞。大家们路南面那干嘛，就那种给人阿姨，你等你路面上不，把路撇来，给人比来嘛。那那干啥拍的？你牛毛没吸引，就那种给人的把片没来，路上没带木来，全部把片没。那那干啥拍什么呀？比如面个鸡巴，比如阿三个来那场吧，比如个吃边等边大个来呗。到了你阿拍的个，人呢上月不来，六阿八的六表进来，比给人比人嘛，心里的那那干啥苦吃的？你牛家不还吃烟的吧？比，那你牛一个，跟人路牛干了，别过来没？他叫，搞出来阿妹呢？搞出来什么都收了，啥比着啊？前面出来包包没着，就那种音乐节、满节，跟人比那个六来说也比着过门别，他过烟的也别过的，上月拿不六阿带路就能标进那里，他叫没路，拉没阿那干嘛？跟人也亲的干着。给人露面的，那他妈谁来？那谁给人露面的个？卡卡滴滴不啊？哪里来个？那把那金的怎么啦？我都答应哪里那都，不报名那别跑单，别问也没，啊，钱要比，嘛好嘛嘛的阿妹，忙着面个三斤也没，么多么的呀，老人家刚上来，拍下比着，啊，忙的呀个阿刚的。好呀没啊不要么好问的你对家家啊刚才不上月家把路就能标准的他们呢他们啊那个我就能说以前大家在那奥民说呢你看上月不对如果这样就能标准的你跟我说吧就说接受的嘛来过到那吧